အဖွဲ့အစည်းတည်ထောင်ခြင်းအထိတ်မှကုသိုလ်အကြောင်းကိုနည်းနည်းပြောမှာနော်အဖွဲ့အစည်းတည်ထောင်နိုင်တဲ့ပတ်သက်လို့တိပိဋကရောဆရာတော်ကြီးဩဝါဒမိန့်ကြားဘူးတယ်လောကမှာအုပ်စုနဲ့အဖွဲ့အစည်းနေကြတဲ့အခါမှာအဖွဲ့အစည်းနဲ့နေပုံနေနည်းအဖွဲ့အစည်းနှစ်မျိုးရှိတယ်တဲ့အဲ့ဒါဘာလဲဆိုတော့ရင်ကောင်လိုအဖွဲ့အစည်းနဲ့ပြားကောင်လိုအဖွဲ့အစည်းတယ်နော်အကောင်လုံးဟာရင်နေလဲအုပ်စုနဲ့နေတာပဲပြားရင်လဲအုပ်စုနဲ့နေတာပဲအဲနေပုံနေနီးချင်းကတော့မတူဘူးအလုံးသိတဲ့တည်းပဲပြားကောင်နေဆိုတာတတ်မှတ်ထားတဲ့နေရာအုံအိမ်ရှိတယ်ရင်ကောင်နေမှာအဲ့ဒါမရှိဘူးအုပ်စုလက်ကြီးပဲအဲကျက်စားတဲ့နေရာမှာလည်းပဲရင်ကောင်အကြောင်းစားပြောမယ်ဆိုရင်ကန်နေမှာတတ်မှတ်ထားတဲ့စည်းကမ်းမရှိဘူးဟိုတတ်မှတ်ထားတဲ့နေရာလည်းမရှိဘူးအဲအမတန်ဆက်ဆုပ်ရွှင်ရှားပွဲကောင်းတဲ့မစင်အညစ်ကြေးအသေးကောင်ဘုတ်ဆိုတဲ့ရွှေရှားပွဲအကောင်းဆုံးကနေပြီးတော့အမတန်အမို့အမြထားတဲ့ဒီပန်းနတ်တာလူတွေရဲ့စားပွဲတောက်ပွဲနောက်ဆုံးဖះဆုံးတော်တင်ပွဲအထိသူတို့ကနေရာတိုင်းနားတယ်အလုံးနေရာတိုင်းမှာတွင်ကျယ်ခြင်းတဲ့တတ္တဝါတွေပဲအဲဒီလောက်တွင်ကျယ်ပြီးတော့လူတော်တွေလည်းလူတွေကဘယ်တော့မှမကြိုက်ဘူးအမတန်ဆက်ဆုံမုန်းတိပေမဲ့ဇွတ်တဲ့ဝင်တို့တာပဲနဖူးတနာပခုံးတနာနောက်ဆုံးနှခမ်းပါးစပ်အထိတက်နိုင်တယ်။အဲ့လောက်လူတွေနဲ့တရင်သူနီးနေတော့သူ့ကိုယင်ကောင်လို့ခေါ်ရမယ်လူတွေကတော့ယွန်ကောင်လို့သတ်မှတ်တယ်။အမတန်ယွန်စရာကောင်းတယ်။ဒါယုံကြည်စိတ်ချဖို့တခုမှမရှိုံနဲ့မဟုတ်ဘူးသူကအလွန်အန္တရာယ်ပေးတဲ့ကောင်မျိုးပဲ။ဒါဒီပလေယောဂါလိုဟာမျိုးတွေဝမ်ယောဂါလိုဟာမျိုးတွေယောဂါဖို့တွေတဲဆောင်တဲ့အလုပ်ကိုပဲသူတို့လုပ်တယ်လူကြိုးပြုတ်လို့ကဘာမှမလုပ်ဘူးအဲ့လိုဆိုတော့လူတွေအကုန်လုံးကယင်နဲ့ပတ်သက်ရင်ဘလို့ယွံတယ်ဆိုရင်လူကိုလာနာတာမပြောနဲ့ယင်နာထားတဲ့အစားကိုမစားချင်တော့ယင်နာတာကိုမစားနဲ့သူတို့တွေဆက်သက်သမျှလူကိုဒုက္ခပေးဖို့ပဲရှိတယ်ချမ်းသာဘယ်လို့မှမရနိုင်ဘူးလို့သတ်မှတ်ထားတဲ့အဖွဲ့အုံကိုယင်အဲ့ဒါလူအဖွဲ့စီမှာလည်းအဲ့လိုရှိတယ်နေရာတိုင်းမှာပါဝင်ခြင်းနဲ့လူတွေကယွံမာတယ်မကြည့်ချင်ဘူးဆိုလေသူကပါဝင်ခြင်းလေပါဝင်ခြင်းလေသူပါဝင်လာလေလူတွေမှာဒုက္ခရောက်လေဆိုတော့အဲ့လိုအဖွဲ့အစည်းမျိုးလည်းရှိပါတယ်တဲ့အဲ့ဒါရင်ကောင်လို့အဖွဲ့အစည်းပေါ့နော်အဲ့တော့ပြားကောင်လို့အဖွဲ့အစည်းဆိုတော့ပြားကောင်တွေကအလုံးသိတဲ့အတိုင်းပြားတွေမှာတတ်မှတ်တဲ့စည်းကမ်းရှိတယ်သူတို့မှာသူတို့ကိုစနစ်တကျဥဆောင်ညွှန်ကြားမယ်ပြားဘယ်ရမှဆိုတာရှိတယ်အဲ့တော့တတ်မှတ်ထားတဲ့အုံနေရာအဖွဲ့အစည်းရှိတယ်အကုန်လုံးကပြားဘယ်ရမှကဘာဆိုတာပြောလိုက်တာပဲပြီးရင်တတ်မှတ်ထားတဲ့အစားအသောက်ဆိုတာအကုန်လုံးလိုပဲရင်ကောင်လို့ယွန်ရှာဆက်ဆုပ်ဖော်လို့ဘယ်တော့မှမနာဘူးမစားဘူးသူတို့တကယ့်ကိုလူတွေအမုံမြတ်ထားတဲ့ပန်းဝက်မုံလို့ဟာမျိုးမှာပဲစားတယ်တက်ကနှစ်ကဒီအုံကထွက်ပြီးတော့ပန်းဝက်မုံရှာရပြီဆိုရင်နောက်ကသူတို့မှစောင့်ကြတဲ့လူလိုက်เสียမလိုဘူးအကြက်တော့ဘာလို့ဆိုတာမရှိဘူးကို့အတင်းနဲ့ကို့အလုံးလို့ကြတာအမီလန်တတထောင်တနာအိတ်အိုးမယ်ဆိုတာမရှိဘူးပြင်းအဲ့ဒီဝမုံစုပ်စရာနေရာရောက်ပြီဆိုရင်လည်းပဲလူတွေတော့ငါအရင်ဩဝါစားထားလိုက်မယ်ဆိုတာပြားမှာထုံဆံဖြစ်ဘာလို့ဆိုတော့သူတို့ရဲ့ခေါင်းဆောင်မိခင်ပြားမိခင်အမတန်လေးစားတာတတ်မှတ်တဲ့စီကံလိုက်လာတာအုံအုံကိုမရောက်အရောက်ရောက်အောင်သေးတာပဲသေပြီးတော့စုတယ်စိတ္တရာစုတယ်စိတ္တရာအဲ့ဒီကနေပြီးတော့တကယ့်ကိုဂုရကူစားမဟုတ်ဖွယ်နဲ့ဝမုံကနေပြီးတော့ပြားရည်အစီအစင်းစင်းလောက်ပြီးတော့မှစနစ်တကျခွဲပြီးတော့စားတာအဲ့ဒါသူတို့ကပေါက်ပွားလာတဲ့မျိုးဆက်တွေမှလည်းပဲရိတ်ခါပြတ်သေးတယ်ဆိုတာမရှိဘူးသူတို့အမဲတိုင်းမြဲတမ်းစားစရာအသင့်ရှိတယ်နော်အဲ့တော့လူတွေကသိက်ကိုယုံတာပဲယုံယုံနေမဟုတ်ဘူးလူတွေကတချို့စီးပွားရှာနေတဲ့လူကပြားအတုတောင်လောက်ရတယ်လူကပြားအတုပြီးတော့စီးပွားရှာတာပြားကလူကိုလည်းဒုက္ခပေးတာမဟုတ်ဘူးအဲ့လိုလူတိုင်းလူတိုင်းကပြားနဲ့ပတ်သက်ကြတော့ခုနရင်နဲ့အလွန်ဆန့်ကျင်ပဲပဲเนาะပြားကြီးစစ်စစ်လေးများရရင်စမ်းလိုက်ရှင်ရဲ့ဆိုတာမျိုးအမောကိုစမ်းလိုက်ရရင်လည်းအမောကိုပြေးသွားတာပဲဆိုတာမျိုးယောဂခတ်တင်းကိညာနဲ့မြတ်စွာဘုရားကတောင်မှရဟန်းတွေကိုခွင့်ပြုတဲ့ဆေးငါးရွက်တယ်မှာပြားတင်လဲထောပတ်စီဦးဆိုတော့ပြီးတော့ဘုရားတောင်တရေစားတတ်မှတ်ထားတဲ့ဘုရားဆေးမျိုးဝင်ပစ္စည်းကိုထုတ်လုပ်နေတာကအဲ့ဒါပြားပဲသူတို့လည်းအုပ်စုနေနေတာပဲအဲ့တော့အခုစစ်ဇာလန်နိုင်ငံမှာရောက်နေတဲ့မြန်မာမိသားစုတွေကအဆိုစီယေးရှင်းပေါ့နော်အုံဖွဲ့လိုက်တာပါပဲအဲ့တော့
အခုနပြောခဲ့တဲ့နှမျိုးတွေကအရင်ကောင်းလို့ဆက်ဆက်သမျှဒုက္ခရောက်တဲ့ယွန်စရာအဖွဲ့အစည်းမဖြစ်စီပဲပြအောင်လို့ဆက်ဆက်သမျှလူတိုင်းကအာဟုအားထားလေးစားယုံကြည်ကြိုက်တဲ့အဖွဲ့အစည်းဖြစ်ပါစေလို့ဆေးဥစွာဆုတောင်းပါတယ်เนาะအဲ့တော့ဖြစ်ပုံဖြစ်ဖို့နီလန်ကတော့မြတ်စွာဘုရားရှင်ရဲ့မင်္ဂလာတရားတော်တွေမှာအတိုင်းပါပဲ ပရိသုဘတိတဝါဒသရာသင်လျောက်ပတ်တဲ့နေရာကိုရွေးချယ်ရမယ်။တပရိသုဘနေတရားသရာလေးစားတတ်တဲ့အရေးရှိတဲ့ဥဆောင်နေစွမ်းခေါင်းဆောင်နေစွမ်းရှိတဲ့ပုဂ္ဂိုလ်ကိုခေါင်းဆောင်ဖြစ်နေတတ်မှတ်ပြီးတော့အားကိုးရမယ်။ဘုပ္ပေကတပုံညာဆိုတဲ့အတိုင်းစိတ်ကူးတဲမှာထလုပ်ထားမှာပေါ့နဲ့ဘယ်ကိစ္စမဆိုစဉ်းစားကြိုတင်စဉ်းစားပြီးတော့ကြိုတင်ပြင်ဆင်မှုအမြဲတမ်းအသင့်ဖြစ်ရမယ်။ပြီ
ตั้งมาเท่าไรสิ่งกันกูเบลูจ้องจ้องมามาพอกเพี้ยตัวไปเลยเพราะว่าสิ่งตั้งมาไปเลยสิ่งกันกูเลยเบลูนี่น่ะมามาพอกเพี้ยไปเลยงาดิสานสีดอกเพราะว่าเดียวอพยพเนี่ยกูสอดตีในส่วนสี่อย่างดีเส้นลีกูเนี่ยสี่เบสิเพราะว่าสิ่งมาเส้นมาเนี่ย ลูกค้าทุกคนเราพูดสิ่งอะไรพูดสิ่งมาเนี่ยลูกค้าก็พูดสิ่งพูดสิ่งพูดสิ่งไม่ใช่บ้าบุลูกค้าจะพูดอย่างด้วยตัวนี้มีที่มีอันเนี่ยสิ่งต่างๆมาพูดสิ่งอะไรพูดสิ่งมาเนี่ยลูกค้าก็พูดสิ่งพูดสิ่งพูดสิ่งไม่ใช่บ้าบุลูกค้าจะพูดอย่างด้วยตัวนี้มีที่มีอันเนี่ยสิ่งต่างๆมาพูดสิ่งอะไรพูดสิ่งมาเนี่ยลูกค้าก็พูดสิ่งพูดสิ่งพูดสิ่งไม่ใช่บ้าบุลูกค้าจะพูดอย่างด้วยตัวนี้มีที่มีอันเนี่ยสิ่งต่างๆ
အချိန်ကခိုင်မာရင်ကိုဒီဖွဲ့စည်းဟာပြအောင်လို့ဖွဲ့စည်းလူလွေးစားတတ်တော့ဖွဲ့စည်းကြီးလောကကြိုးပြီးတော့ဖွဲ့စည်းကြီးဖြစ်မှာတည်ကြပါတယ်ဖြစ်လဲဖြစ်ကြပြီးဆက်ဆက်သမျှလောကကိုဘေးရောဂါရန်ရဲရန်အန်ရဲအတွက်တည်းကင်းငိမ့်ပြီးတော့ငင်းချမ်းသောကဘာကြီးဖြစ်အောင်ဒီတတတအားကြိုးစားပါဝင်နေပါစေလို့ဒီအဖွဲ့အစည်းတည်ထောင်ခြင်း IRS အတွက်တော့ဒီလောက်အနုမောဒနာစကားလေးပဲပြောပါမယ်เนาะတို့သလိုဖြစ်တွေးလိုက်တိုင်းဝမ်းသာစရာလည်းကောင်းပါပြီအဲနောက်တစ်ခုကတော့မအယဖောက်ကသူ့ကျေးဇူးရှင်များကိုကျေးဇူးတုံ့ပြန်သောအပြင်တော့ဒေါ်ရွေးမေအားယူဆ၍တဲ့ဆရာတော်အတွက်ဒါလည်းစွမ်းသင်္ကန်းထိဖနပ်ပါပဲလူတွေเนาะအဲ့တော့သူဘာသာတရင်ဖြစ်နေတော့ပါတော့အတော်ကခဏခဏအိမ်မက်မက်လို့လို့လည်းပြောပါတယ်အဲတကယ်တော့ဒီလူတွေကွဲကွာနေတဲ့လူတွေလို့ပါပဲဗျာနော်ကွဲကွာနေတဲ့လူတွေဟာဘာတရင်မှမရဘူးဆိုဘယ်လိုက်ရှာမှမသိဘူးဘာထောက်ပါမှလည်းမသိဘူးဒါလို့ဆိုရင်တော့ပြန်လေပေါင်းစုံပြီးမိဖို့အတော်ခဲရင်းနဲ့အနေထားပါဒါပေမဲ့တရင်စကားပါလာပြီဆိုရင်တော့သူ့ကိုဆက်သနိုင်တဲ့ကူကြီးနေနေကဲတင်နိုင်နေဆိုရင်ဒါမူလနေရာပြန်ရောက်ဖို့အတော်နှိစက်သွားတဲ့သဘောပါပဲဒီကုလဲပဲဒကမကြီးတော်ရေမင်းကအိမ်မက်တွေဖြစ်ပေးလာတယ်ဆိုသဖြင့်အဆက်အသွယ်ရနိုင်ပြီအဆက်အသွယ်ရနိုင်ပြီဆိုရင်ဒီကကုညီထောက်ပံ့ဝိုင်းဝန်းရမယ်ဆိုလို့ရှိရင်ဒါသူမူလနေရာတုက္ကဋိပုံဌာနကိုရောက်မယ်ဆိုတဲ့သဘောပါပဲအဲ့လိုပဲတွေ့ရပါပဲအဲ့လိုဆိုတော့အခုအဲသူကဆက်သွယ်လာတဲ့အချိန်ကိုကထောက်ပံ့ကုညီတော်အပြင်သူ့ကိုရည်စူးပြီးတော့ပေါ့နော်ဆန်တဲ့ငန်းတိပနာဆိုတဲ့ယဟန်သုံးဆောင်ပြိခရာတွေနဲ့ကုညီလူဒဏ်နဲ့ဒီလူဒဏ်ကလည်းပဲမူလရည်ရွယ်ရင်းရှိတဲ့အတိုင်းပဲအဓိကကတော့အတော်တော်ရဲ့မီသူဂတိဘဝအစဉ်စဉ်မြင့်တယ်မြင့်စွာရောက်နိုင်ပါစေလို့အဲ့လိုရည်မှန်းပြီးတော့အမြတမ်းပေးဝေရမှာပါပဲအဲ့တော့သူကအိမ်မဲ့ပြလာတာကိုအကြောင်းပြုပြီးသူ့အတွက်လို့ရည်မှန်းအဓိကရည်မှန်းပေမဲ့ဆက်ဆက်ရဆက်ဆက်ရသူနဲ့ပတ်သက်သမျှဝိနည်းတတဝါအားလုံးအတွက်လည်းပဲရကြပါစေလို့အမြပေးဝေတဲ့ကအဲ့လိုပေးရမယ်အဲ့တော့ဘာလို့လဲဆိုတော့ကုသိုလ်တစ်ခုရဲ့အကြီးအသေးဆိုတာလူသားနဲ့ပစ္စည်းတွေစောက်ထားတဲ့မန္တန်ကနာကြီးတွေကြွားရောက်လာတဲ့ဂုံတရေရှိပုံကူကြီးတွေနဲ့မပတ်သက်ဘူးအဲ့တော့ကိုကြီးညွှန်းတဲ့ခါမှာဝိနည်းတတဝါဘာဘလောက်ကိုကြီးညွှန်းတယ်လဲဆိုတဲ့အတိုင်းတာပုံမှာပူကြီးတယ်အဲ့တော့ဖိတ်ထားတဲ့ပရိသတ်ဆရာဆိုရင်လူကြီးလူကောင်းပြောပြောဘာပြောပြောအဲသူ့ဟာသူတကယ်ဟိုအရိယာတွေပဲပြောပြောနောက်ဆုံးတော့နောက်ဆုံးတော့ဖရာလို့ဆိုရင်ငါဖရာလို့ပဲပြောပြောအဲ့ဒါမကြည့်ကြဘူ
Tajang di miri ro gaur migo. Tu kurang ya thale dengan mal. Pihak lujin, pihak miao lujin lo sero. Ni negai aluji pihak lo si ngau lune. Tangau lu. Tangai dong gaur mi dehi. Tangai tangan dong gaur mi dehi. Tangai deh ni. Ini semua busi do poy dami. Tangau busa lo si. Ngau le busa kita pihak do abilo. Di kudoa. Jima le kudo ji pihak do ame. Sudah dah megu lebe. Doa-doa megu Yesus be me. Dunia ni dekwa seta tamia do. Dandra sese ka dosa ke tamia. Swimyo mai dengha. Ada swimyo mai dengha tu le. Piasa ni lewa dandra mati unya tu. Swimyo mai dosa food dulu le. Betul macam si bau surai tu jauh. Agu lesi. Gabawa masih ni tamia. Tungsa lewa masih ni tamia. Dasi tarawa alon dulu le. Tiga tu kamu yaja pasi lu alu. Aje pihon so. Ia jadi na tak video ke, jadi caca su, no? Siapa ya? Tapi do do di, kudo kango laga, kudo kai, luna neba, tungdan do canda go, pesau nindo, ajo ye, ajo sedo go laga, yongji ba go ni pibi, tapi do do. Suzalan nengani, nyama midazu miai, abibi saya, apa esiji, di tahunjen, atai ma apa, tapi roni, sesat demya, kebadu kebada, tadawa alung do, bi, yoga, yang, andre, adu adu rumah. Kinyin, lumiao jia yu, guo si ba, jiama qiang da, ning qiang ba zi yan, lu nga la ga, ma e po yi, do do ye me ni na guwa, vini ya, duki da, tadwa a long do yi, duki di bo wa, sen sen do, min de min swa, yao ya yao jiao, Kamu atau bang, pihbazi yang, alu ngalaga, marapuramyo, tu mounda, wajudanga, sisejoroa, ayongzuan, nizuan ni, dengan tipna, prekaro golaga, tu mounsiaro, pido, asyempia a, suan dengan. Tipunan ni degawa, nawa gama, alurangwe, leda ino golaga, rabia tan, ludanja bago i, siapa, ika mudi, tapi do do, jimandi adai, kebaru kebadamnya, nyengjan taya, wabio bayang laga, do apa do, doye meni degawa. Winiya alon do yi dukdi bhava asinzin minda minswa yao ya yao jao kamu atau panin dhagwa sinye nyeya neipan yao jao agang do atau pan pibasita imam ponya bhagan tabatadana dhema ikamu Kudo Pogo Adopyada Doye Mi'a Asa Tha Yui Gu Zao Na Chang Zao Na Eng Zao Na Loka Zao Na Tana Ro Zao Na Asa Shikong Do Na Abangdu Alakao Tantara Asa Sama Yehu Bua Teng Aung Dosa Keja Kong Do Mipa Bu Bua Sayadama, Suyemyo, Nyadi, Maiteng Haroni Dekwa, Kabadu Kabada, Viniya, Dukida, Dukida, Dadawa, Amyaru Alaka, Tongze Dabo, Jinle Gondo, Dadawa Katindu Alaka, Amya Amya, Amya Amya, Amya Amya, Biwi Ngabai, Jenodoh ni,
Tadu Tamya Kamu I Apobagago Yashi Kanzanai Aung Wamya Wanda Tadu Konaindi Pichya Vazido Kudo Amya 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 Yura Muja Vagonglo Tadu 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 Kudo Amya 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 Yura Muja Vagonglo Tadu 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 Kudo Amya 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 Yura Muja Vagonglo Tadu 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 Alo Yenlo Bwa Myoga Lumyo Yui Piyalo Ago Daito Bwa Panshimya Pichya Bazi